ရှင်ဘုရားမေကုံမေလျှောက်ခွင့်ပြုပါဗျာဆက်ဆက်မေကုံပါဗျာတပည့်တော်တို့ကတရုတ်မျိုးနွယ်ဆိုတော့ဗျာအိမ်မှာတရုတ်နဲ့ပတ်သက်တဲ့ဒီကွန်ရင်မဲတော်တွေဒီတခြားရိုးရွာနတ်တွေတော့ရှိကိုးကွယ်နေကိုးကွယ်တော့မဟုတ်ပါဗျာဟိုဆင်နဲ့တော့အဖွားတို့မေလို့ခက်ကြက်ပူဇော်နေတယ်ဆိုတော့ပူဇော်ထားတာပါဗျာအဲ့မှာတပည့်တော်ရဲ့ညမဒုတိယတရားကတပည့်တော်သူကအဲ့ကွန်ရင်မဲတော်တို့ဘာလို့ဆိုရင်မကြော့ဘူးပေါ့နော်ကြော့ရင်တဏ္ဍာကုန်ပြစ်တယ်ဆိုပြီးတော့မကြော့ပါဘူးခင်ဗျာဒီလိုတော့ကြာတော့သူ့ကိုကိုးကွယ်တာပဲပူဇော်တာပဲရှိတာပေါ့ခင်ဗျာတအားကြီးကိုးကွယ်တာတော့မဟုတ်ဘူးဒါတော့ရိုးရွာအနေနဲ့မကိုးကွယ်ဆိုတော့ဒီလိုအနေနဲ့ကြာတော့ရောဒီခုနဆေးပြပြောသလိုတဏ္ဍာကုန်ပြစ်တဲ့သုံးမျိုးထဲမှာပါဝါမလားခင်ဗျာမပြတ်ပါဘူးကျွန်တော်လေဒီဆယ်တော်ကြီးကဓမ္မဒီပနီဖတ်ကြည့်ရင်တော့ရှင်းပါတယ်နော်ကိုကျွန်တော်လူအချင်းချင်းတော့မှကိုယ့်ထက်အသက်ကြီးတဲ့ပုဂ္ဂိုလ်ဆိုရှင်းကိုနေကြတာပဲလေအဲ့ဒါတဏ္ဍာကုန်ပြတ်လို့လာတာကိုယ့်ခွာတာမဟုတ်ဘူးဒါကအယိုသေးပေးတာလေးစားတဲ့အနေနဲ့ respect ပေးတာပဲလေအဲ့တော့ဒီ net ကိုလည်းကိုကကိုယ့်ခွာတဲ့အနေနဲ့ရှင်းကိုတာမဟုတ်လောက်ရှိတာမဟုတ်ဘူးသူ့အယိုသေးပေးတာလောက်ရှိတဲ့သဘောပေါ့နော်အဲ့တော့သူဟာတကိုးရှိတယ်ပေါ့ငါ့အောင်များကိုညီနိုင်မလားဆိုတဲ့သဘောမျိုးနဲ့သူ့ကိုလေးစားတဲ့ရှင်းကိုတဲ့သဘောပဲခေါ်လို့ကိုယ့်ခွာတဲ့အနေနဲ့ရှင်းကိုရင်တော့တဏ္ဍာကုန်ပြတ်တာပေါ့ဒါတော့ခွဲခြားနားလည်တာပေါ့လို့လည်းမေကုံမေရှာခွင့်ပြုပါဗျာဆက်ဆက်မေကုံဖြစ်ပါရဲ့ဗျာအဲတပည့်တော်ကကြတော့မိယိုဖလာဗုဒ္ဓဘာသာဝင်ဖြစ်ပါရဲ့ဗျာဒါမဲ့ငငယ်တော့ဘုံညောင်းတဲ့မိုင်း Quiet Mirror ကာလီမမဲပြီးတော့ဟိုအန်ကုန်မိုးတော်ရရှိပါရဲ့ဗျာအဲဒီအကုန်လုံးကိုလိုက်ပတ်ပြီးတော့ကြော့ခဲ့ပူပါရဲ့ဗျာပြီးလို့ရှိရင်ဟိုကိုဘကတခုခုလိုချင်တဲ့စိတ်နဲ့အဲ့လိုမဟုတ်ဖို့ရပါစေဆိုစူတောင်းပြီးကြော့ရမျိုးလည်းရှိခဲ့ပါရဲ့ဗျာအဲ့ဒါကဟိုအကုသို့ဖြစ်စေပါသလားဗျာတပည့်တော်မှာမျိုးရိုးလည်းမရှိပါဘူးဗျာမရှိဘဲနဲ့ကြော့ခဲ့မိတာပါဗျာအဲ့ဒါစစကပြောခဲ့တယ်လို့လေကိုကိုရအနေနဲ့မဟုတ်ရင်တော့မဆိုင်ပါဘူးเนาะကိုကိုရအနေနဲ့မဟုတ်ရင်မဆိုင်ပါဘူးအဲ့တော့ကိုတခုခုကိုညီပါစေမသားပါစေဆိုသဘောမျိုးနဲ့လောက်တာကတော့တဏ္ဍာကုန်မပြတ်ပါဘူးเนาะရှင်ပြမင်းကုန်မင်းရှောင်းခွင့်ပြုပါဗျာဆက်ဆက်မင်းကုန်ပါဗျာခုနဟိုမေးတယ်လို့ပဲတပည့်တော်နေမှာဘုန်းကြီးចောင်းတចောင်းရှိတယ်ဗျာအဲ့ဘုန်းကြီးចောင်းမှာအဲ့ခုနပြောတယ်လို့ပဲဒီကွမ်းရင်မဲတော်လို့အကုန်ဘိုးတော်လို့အကုန်ရှိတယ်ဗျာအဲ့ဆိုရင်ဟိုဘုန်းကြီးចောင်းမှာအဲ့လိုမျိုးထားလို့ဘယ်တင်လာဟိုဘာဘလို့လုံးရမလဲဗျာအဲဘုန်းကြီးထေရဝါဒဘုန်းကြီးကျောင်းဆိုတော့မရှိသင့်ဘူးလေထေရဝါဒဘုန်းကြီးကျောင်းမှာကဘုရားတရားတန်ခါယန္တာသုံးပါးကိုပဲအထည်အထွတ်မြိတ်ထားမှာလေကျန်တာတွေကနေရုပ်တင်ငကားရုပ်တော်မှာထားတင်တာမှာမဟုတ်တာဒါတွေကနော်ဟိုလက်တင်ငကားတွေဆိုတာရှိပါတယ်ဒါဒါပေမဲ့သူတို့ကိုအယုတ်တထုစရာမလိုဘူးလေကိုယ့်ကကိုမေတ္တာပို့ပေးမယ်အမျှဝေပေးမယ်ဒါပဲပေါ့နော်ဒီဥစားအကောင်းဆုံးပဲလေသူတို့တို့အထောက်ပံ့ဖြစ်စေတာကဒီမေတ္တာတရားနဲ့စောစောကပြောတဲ့ဒီအမြဝေမှုကုသိုလ်အမြဝေမှုတရားတွေကသူတို့အတွက်အထောက်ပံ့တကယ်ဖြစ်စေတာလေအဲ့တော့ဘုန်းကြီးတွေကိုယ်တိုင်ကဒါကဒီယုတ်တွေတွားပြီးတော့ထုထားလိုက်မယ်နေယုတ်တွေဘိုးတော်ယုတ်တွေခုနကငါးယုတ်တွေထုထားမယ်ဆိုလူတွေကဘလို့ဖြစ်ကုန်မလဲနော်ခေါင်းဆောင်ပြတဲ့ဘာသာရေးခေါင်းဆောင်ပြတဲ့ဘုန်းကြီးတွေကိုယ်တိုင်ကဒီလိုမျိုးလုပ်တဲ့ခါကျတော့ဟောဘုန်းကြီးတွေကမှလုပ်သေးတာပဲဆိုတော့လူတွေကကိုယ်ကံမှုစနစ်ဖက်ကိုပြောင်းသွားမှာငကားကိုယ်ွယ်တာတွေဖြစ်လာလိမ့်မယ်နော်ငကားတွေကိုယ်ွယ်တာဖြစ်လာမယ်ဘိုးတော်တွေခုနကနေယုတ်တွေကိုကိုယ်ွယ်တဲ့စနစ်တွေဖြစ်လာလိမ့်မယ်အဲ့တော့ဘုန်းကြီးတွေကအစားတတိထားရတယ်လုပ်တဲ့ခါမှာလမ်းကြောင်းမလွဲစေရအောင်ဘုန်းကြီးတွေကဘုန်းကြီးကြောင်းမှလို့ချင်းဘာမှမရှိသင့်ဘူးရှင်းရှင်းလင်းလင်းပဲထားသင့်တယ်နော်